အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြခြင်းနဲ့ပုံမြင်လေးပြောပြခြင်းနဲ့ပုံမြင်လေးကတော့69ပုံမြင်လို့ခေါင်းစဉ်အမိရပါတယ်ခင်ဗျာပုံမြင်လေးကတော့ဒီလိုကွဟူးရှိရှိတုန်းကအလွန်ကြွယ်ဝချမ်းသာပြည့်စုံစွာနေနေရပေမဲ့လို့ဘယ်တော့မှရောက်ရဲခြင်းတင့်တယ်ခြင်းမရှိတဲ့ဘရင်တစ်ပါးရှိတယ်တဲ့ဒီနေ့တော့ဘရင်ကြီးဟာသူ့နန်းတော်အတွင်းမှာလှည့်လည်ကြည့်ရှုနေတုန်းတခြင်းနယ်လေးတည်းအီးအီးနဲ့ပျော်ရွှင်စွာအလုံးလုံးနေတဲ့သူ့ရဲ့အမှုတန်းတရားကိုသွားတွေ့တယ်အဲ့ဒီမြင်ကွင်းကသူ့ကိုအလွန်စိတ်ဝင်စားသွားစေတယ်တဲ့ဒါနဲ့ပဲသူကလည်းပဲအဲ့ဒီသူ့ရဲ့အနာကိုသွားပြီးတော့ဘာလို့အဲ့လောက်တော်များစိတ်အေးလက်အေးပျော်ရွှင်နေနိုင်ရတာလဲလို့မေးတယ်အဲ့ဒီတော့အမှုတန်းကအရှင်ကျွန်တော်မျိုးကသခင်အမှုတန်းမှာဘာမှထူးထူးခြားခြားလူတယောက်မဟုတ်ပါဘူးကျွန်တော်မျိုးရဲ့ကျွန်တော်မျိုးနဲ့ကျွန်တော်မိသားစုအတွက်အများကြီးမလိုပါဘူးအမှုအကာလုံခြုံတဲ့နေရာလေးနဲ့စားစရာအစာအိမ်ကိုဖြည့်တင်းပေးမယ်လုံလောက်တဲ့အစားအစာတွေရှိနေရင်ကျွန်တော်တို့အတွက်မိသားစုအတွက်ပြည့်စုံနေပါပြီ။တာယာနေပါပြီလို့ဘုရင်ကြီးကပြောလိုက်တယ်။ဒါနဲ့ဘုရင်ဟာအမှုတန်းရဲ့ဇကာကိုအချင်းနဲ့ချင်းမဟုတ်ပေမဲ့သူ့ရဲ့အတိုင်ပင်ခံအမှတ်ကိုအဲ့ဒီအကြောင်းပြောပြီးတော့မေးကြည့်တယ်။အမှတ်ကြီးကလည်းပဲအရှင်မင်းကြီးခေါင်းကအမှုတန်းဟာ69အသင်းဝင် 99 ကလပ်တယောက်မဖြစ်သေးလို့ပါအဲ့ဒီလိုနဲ့အမတ်ကပြောလိုက်တယ်အမတ်ကြီးရဲ့ပြောစက်ပြောတဲ့စကားဖြစ်တဲ့ 99 ကလပ်69အသင်းဝင်တယောက်မဖြစ်သေးလို့ဆိုတဲ့စကားကိုကြားတော့ဘရင်ကအလွန်အံ့ဩသွားပြီးဆက်ပြီးတော့တိကျင်စိတ်များလာတယ်ဒါနဲ့ဆက်ပြီးမေးလိုက်တယ်အရှင်မင်းကြီးကျွန်တော်မျိုးတို့ရွှေတင်ကားပြား69ပြားကိုထုတ်ပိုးပြီးအမှုတန်းရဲ့အရှိတကားဝမှာသွားထားပြီးရင်အရှင်မင်းကြီးသိလာပါလိမ့်မယ်လို့အမတ်ကြီးကပြန်ပြီးလျှောက်ထားလိုက်တယ်တဲ့ဒါနဲ့နောက်တနေ့ရောက်တဲ့အခါအခွန်ကအမှုတန်းရဲ့အရှိသွားပြီးတော့ရွှေတင်ကားပြားတို့ကိုသွားထားလိုက်တယ်အမှုတန်းကလည်းရွှေတင်ကားပြားထုတ်ကိုတွေ့လဲတွေ့ရောဝါနာအာရနဲ့အိမ်ထဲကိုယူသွားပြီးတော့ဒင်ကားပြားတွေကိုစပြီးတော့ရေတွက်နေတယ်69ပြားပဲရှိတဲ့ဒင်ကားပြားတွေကိုသူရေတွက်ပြီးတဲ့အချိန်မှာမဖြစ်နိုင်ဘူးဘယ်သူမှ69ခုကိုတော့မထားတော့ပါဘူးနောက်ဒင်ကားတစ်ပြားရှိကိုရှိရမယ်ဆိုပြီးတော့သူဟာနေရန်နဲ့ရှာတော့တာပဲနောက်ဆုံးခြေကုံလက်ပန်းကြားပြီးမိုးကြီးပန်းကြီးနဲ့အိမ်ကလူတွေကိုပါဝိုင်းပြီးရှာခိုင်းစူငေါ့အိုမန်ရှာခိုင်းနေတယ်ဒါနဲ့နောက်ဆုံးမတွေ့တော့တဲ့အဆုံးမှာသူကအဲ့ဒီဒင်းကားတစ်ပြားကိုသူ့လူအားနဲ့မရရအောင်ဖြစ်စီရမယ်ဆိုပြီးခါတိုင်းတဲ့နှစ်ဆပိုလို့အိမ်ကလူတွေကိုလည်းအရင်လိုကောင်းကောင်းစကားမပြောအလုပ်ထဲမှာလည်းစိတ်အေးလက်အေးမရှိနဲ့အပြောင်းလဲကြီးပြောင်းလဲသွားခဲ့တယ်ဒါနဲ့အဲ့ဒါကိုမြင်တွေ့သွားတဲ့ဘရင်ကြီးသိရှိသွားတဲ့ဘရင်ကြီးကသူ့ရဲ့အသွင်ပြောင်းမှုကိုအံ့ဩတကြီးဖြစ်ပြီးတော့အမှတ်ကြီးကိုမေးမြန်းတယ်အဲ့ဒီတော့မှအမတ်ကြီးကအရှင်မင်းကြီးအမှုတန်းဟာအခုတော့69အသင်းသားတယောက်ဖြစ်သွားပါပြီသူကဆက်ပြီးရှင်းပြတယ်ဘယ်လိုကြောင့်69ဖြစ်သွားရတာလဲ69အသင်းဝင်ဖြစ်ရတာလဲလို့ဘရင်ကြီးကမရှင်းတဲ့အခါထပ်ပြီးတော့ရှင်းပြခိုင်းတယ်ဒါနဲ့အမတ်ကြီးကဘာလို့69အသင်းဝင်လို့ခေါ်ရတယ်လဲဆိုရင်69အသင်းဝင်ဖြစ်သွားရတယ်လဲဆိုတော့
တချို့တချို့လူတွေရဲ့ဘဝဟာပျော်ပျော်ရွှင်ရွှင်နေနိုင်ဖို့အတွက်လုံလောက်ပြည့်စုံတဲ့အနေတစ်ခါအနေအထားတစ်ခုရှိနေပေမဲ့ဘယ်တော့မှမယောင်ရင်နိုင်သေးပဲကြံတဲ့အဖို့တစ်ခုနောက်အသေးအံလိုက်ရင်ပင်ပန်းဆင်းရဲနေရတဲ့သူတွေကိုဆိုလိုတာပါတဲ့ဒါကြောင့်မို့လို့ဘဝမှာကိုယ်ပိုင်ဆိုင်သလောက်တင့်တင်ရောင်ရဲပျော်ရွှင်နေနိုင်ပါတယ်ကြီးကြီးမားမားပိုင်ဆိုင်မှုတွေများများဆဆရလာတာနဲ့အမျှပေးဆမှုတွေဟာပိုများလာတာသလိုကိုချစ်တဲ့သူတွေကိုတောင်ထိခိုက်နှိမ့်နာစေတဲ့အနေအထားမျိုးတွေဖြစ်လာနိုင်ပါတယ်တစုံတစ်ခုကိုမိမိရယူလိုက်တိုင်းမှာပေးဆပ်ရတဲ့အရာတစ်ခုရှိနေတယ်ဆိုတာဘယ်တော့မှမမေ့ပါနဲ့ကိုယ်ရယူခြင်းနဲ့အရာရဲ့နောက်မှာပေးဆပ်မှုသည်ရယူခြင်းနဲ့အရာရဲ့အပေါ်မှာမူတည်ပြီးတော့ပို့ပြီးတော့ဒုက္ခခံရမယ်ဆိုတာဒီပုံမြင်လေးနဲ့အတိပေးခြင်းပါတယ်ခင်ဗျာကျေးဇူးတင်ပါခင်ဗျာ